con papà che qua mire qualunque mi ci sale se lo chiede qualunque aree niente che cacci a vede ci va la rave se ne mamma ti fa la rave ดาลีอ่ะบลาวเนี่ยช่วยด้วยเนี่ยจมารู้ท่องผ่านเนี่ยจ้ะจมารู้บ่ปอกปอกเออที่เราท่องผ่านตัวนี้ชื่อเนี่ยชื่อเนี่ยจมารู้ไปกับดาวินนี่ชื่อครับดีดูดูมาท่องผ่านเนี่ยสิล่ะฮะเหมี่ยวเล่นเนี่ยท่องผ่านดาเล่นเนี่ยมาดาเล่นเนี่ยมาเพราะพี่เราได้สิว่าดาดีดูดูไปกับปั่นเนี่ยโอเหมี่ยวเล่นไก่บ้าท่องผ่านบ่บ่เดี๋ยวเนี่ยชื่อเนี่ยไม่ท่องผ่านบ่เลย เดี๋ยวนี้เนี่ยทุกคนเป็นสุดที่ทุกคนรู้จักเลยกูจะเอาไปจีบว่าเลยใช่ไหมเราใช้นานเลยคุณดูยังไงเราจะเอาไปเช็คอ๋อใช่เราเนี่ยประกาศนายกยังนายกอยู่ใช่ไหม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 ใช่ไห
ကျွန်တော်တို့လုပ်နိုင်အောင်အမှပြောရမယ်ဆိုရင်နိုင်ငံသူနိုင်ငံသားအားလုံးတယောက်ချင်းတယောက်ချင်းဟာစောင့်ချပြီးတော့တဘောအတွက်တော့နိုင်ငံရေးမှာပြောနိုင်လို့လုပ်ဖို့ဆိုတာတဘာဝမကြမ်းလက်ပြပြကြမဖြစ်လို့လဲဆိုတော့ကိုယ့်ရဲ့စိတ်ကိုယ်ကိုကြောက်ရတယ်ကျွန်တော်တို့နိုင်ငံမှာမျိုးမျိုးလို့အဲ့ကျွန်တော်တို့ကဈေးအောင်မဲ့တွေလိုတယ်ဈေးဝယ်မဲ့တွေလိုတယ်ဝန်ထမ်းတွေလိုတယ်ကျားရောင်းဆရာဆရာမတွေလိုတယ်ဆရာဝန်တွေလိုတယ်အမျိုးမျိုးလိုအဲ့တော့ဒီလိုလိုအပ်ချက်တွေကအများကြီးရှိတဲ့အခါကျတော့လူတိုင်းလူတိုင်းကအချိန်ပြည့်နိုင်ငံရေးလုပ်ရမယ်ဆိုတာမဖြစ်နိုင်ဘူး။ဒါကြောင့်မို့လို့ကျွားရောဟာနိုင်ငံရေးလုပ်မယ်ဆိုပြီးတော့တန်လိမ့်တာချလို့လုပ်နေတဲ့ဖွဲ့စည်းတွေပေါ်လာတာဒါကြောင့်အဲ့တော့နိုင်ငံရေးလုပ်တယ်ဆိုတာအဓိကရည်ချက်ကတော့ပြည်သူပြည်သားတွေရဲ့ညှော်လင့်ချက်တွေကိုအကောင်အထည်ဖော်ဖို့လုပ်ပါမယ်ခင်ဗျာ။အဲ့တော့နိုင်ငံရေးလုပ်တယ်ဆိုတော့အလုပ်နဲ့ညှော်လင့်ချက်နဲ့တွဲရမယ်လို့ပြောပါတယ်။ပြည်သူတွေမှာလည်းတာဝန်ရှိပါတယ်။ကျွန်တော်တာဝန်ရှိတဲ့ပြည်သူတွေလိုချင်တယ်။ပြည်သူတွေတာဝန်ရှိမှကိုလိုချင်တဲ့အတိုင်းပြည်ကိုပုံစံပေါ်နေမှာ။ကိုကတာဝန်မယူလို့ရှိလို့ရှိရင်ကိုကတော့ဘာမှမလုပ်ဘူး။နေခဲ့တယ်ငါကလုံးချင်တဲ့ပုံစံမရှိဘူးလို့အဲ့လိုပြောလို့မဖြစ်ဘူး။ကိုဖြစ်စေချင်တဲ့ပုံစံဖြစ်အောင်လို့ကိုတတ်နိုင်ကြများလုပ်စေချင်တယ်။ညချမရဲ့ပြည်တွေကိုကျွန်တော်တိုက်လက်တိုက်တွန်းချင်တယ်။အားလဲအားပေးချင်တယ်။တိုက်တွန်းချင်တယ်ဆိုတော့ဒါလုပ်ရမယ်တာဝန်ရှိတယ်ဆိုပြီးတိုက်တွန်းတာပါ။အားပေးတယ်ဆိုတော့ကိုမှလုပ်နိုင်တဲ့အရေးချင်းရှိတယ်ဆိုပြီးတော့အားပေးတာ။အခုကျွန်တော်ဒီပုဂ္ဂိုလ်ဝင်လာတဲ့အခါမှာကျွန်တော်ကအင်တာမဆစ်ချတာတရားခုလာပါလဲဆိုတော့အခုကျွန်တော်တို့လာပြီးတော့ထောက်ခံအားပေးတဲ့လူအုပ်တွေထဲမှာဆိုလူငယ်တွေအတမ်းများတယ်ဒါကကျွန်တော်ရဲ့ပြည်ရဲ့အနာဂတ်ပဲအတက်ကောင်းပါလားလူငယ်တွေဟာကိုယ်တိုင်းပြည်ရဲ့အနာဂတ်မှာစိတ်ဝင်စားကိုယ်တိုင်းပြည်ဘာဖြစ်မယ်ဆိုတော့ကိုယ်ကနေပြီးတော့သိချင်တဲ့စိတ်ရှိရမယ်ကိုယ်တိုင်းပြည်ကိုကိုလိုချင်တဲ့ကောင်းဖို့တင်ပေးချင်တဲ့စိတ်ရှိရမယ်ငါတို့တင်ပေးလို့ရတယ်ဆိုတဲ့ယုံကြည်မှုရှိရမယ်အဲ့လိုလူငယ်တွေကိုတွေ့ရတဲ့အခါကျတော့ကျွန်တော်အင်တာမအားတက်ကျွန်တော်ကလူကြီးတွေကိုတောက်ပေါ်မထားလို့ပါပုံပုံရင်တန်းတောက်ပေါ်ထားတယ်ဒါပေမဲ့လက်တွေ့ကြကြပြောရမယ်ဆိုလူငယ်တွေမှာအခြေအနေအများကြီးရှိရှိပါလူကြီးတွေကလူငယ်တွေတော့အခြေအနေရှိတယ်တယောက်ကျွန်တော်တို့ကလူငယ်တွေကိုအနာဂတ်တွေအားကိုးရလူကြီးတွေနဲ့လူငယ်တွေဆိုတယောက်နဲ့တယောက်အပြန်အလှန်ပင်နိုင်တဲ့ကိစ္စတွေအများကြီးရှိတယ်နောက်ဆုံးတော့တကယ်ပဲကျွန်တော်တို့တိုင်းပြည်အတွက်ပူးပေါင်းဆောင်ရွက်ခြင်းလေဆိုလို့ရှိရင်တယောက်နဲ့တယောက်ပူးတွဲပြီးလုပ်နိုင်ကြအကြောင်းတွေအများကြီးရှိတယ်ကျွန်တော်ကစဉ်းစားနေတယ်ဒီလိုကျွန်တော်တို့ပြည်ကကလာပြီးတော့နားထောင်နေနားထောင်တော့များနေပြည်ကကဒီတမရင်ကျေးတော့ရင်ကျေးတော့ပြောတာပဲနားထောင်ပြီးတော့သူစိတ်ထဲမှာသိကျင်တာလေးတွေမမေးပဲထားတော့လို့ရှိပါတယ်ဒီလိုအထူးနဲ့လူတွေကများတဲ့အခါကျတော့ဆွေးနွေးပွဲတခုလို့အပြန်မပြောဘူးဆိုလို့ဆိုတော့ဒီလိုတော့ဒီလိုကျွန်မကနေပြီးတော့ကျွန်တော်ကနားလည်းမရှိရမှာပေါ့နော်အခုပြည်သူတွေကနေပြီးတော့ဘာတိတ်နေခြင်းနေလဲဆိုတော့ကျွန်တော်မှားရတော့ဝင်းကြီးဦးအောင်ကြီးနဲ့တွေ့တဲ့ကိစ္စကိုပြောနေတယ်ဒီလိုပြောရတဲ့အကြောင်းကပြည်သူတွေရဲ့စိတ်ထဲမှာမရှိတဲ့ခလုံးသားထဲမှာပါရှိတဲ့ဆိုတော့သိပါတယ်အခုအချိန်ထိအသေးစိတ်မပြောသေးတာမဖြစ်လို့လဲဆိုတော့တိတိကျကျလုပ်ဖို့ကိစ္စတွေရရှိပါသေးတယ်ကျွန်မကပြည်သူတွေကို
တွဲပါတဲ့ပြောင်းလဲချက်တွေကိုမပေးခြင်းဘူး။မပေးရမလေးရမဲနဲ့ဟိုဟာလုပ်ပေးမယ်၊ဒီဟာလုပ်ပေးမယ်ဆိုတဲ့ကြည့်တွေကမပေးခြင်းဘူး။ဒါကြောင့်မလို့အခုအချိန်မှာကျမတို့ကပြည်သူလူထုတွေအားရလောက်အောင်မပြောနေတာကိုနားလည်ပေးစီစီ။ဒီရပါတော့ဒီလေးတော်ကြီးတော်များများပါလာကြတယ်။အဲတချို့တွေကဝေဖန်နေပေါ့နော်ကျေဒီဥောင်းကျေကျမနဲ့ထုတ်ပြန်ချက်ကဘာမှလည်းရည်ရည်ရာမရှိဘူးပေါ့။အင်တာဘာမှအသေးစိတ်မပါဘူးဆိုတော့ပုတ်ပါရဲ့။ပါအစ်တဲ့အချင်းမရောက်သေးလို့မပါတာပါလို့ပြောတာ။ဒီကတော့ဒီလေးတော်များရဲ့အလုပ်တော်ဝင်ရတော့တတ်နိုင်ကြတဲ့ဒီနေ့ကိုဖြတ်ဖို့ပေါ့။ကျမတို့တောင်းရင်တော့မဖြတ်တဲ့အချိန်မှာမဖြတ်လို့ဆိုတဲ့အကြောင်းရှိပါတယ်။အဲကြောင့်လို့ကျမတို့ကပြည်သူကိုပြောချင်တာကပြည်သူရဲ့စိတ်ထဲမှာဘာတွေရှိလဲဆိုတော့ကျမတို့သိပါပဲ။ပြည်သူတွေကဘာတွေကိုလိုလားနေလဲဆိုတော့ကျမတို့သိပါတယ်။အတတ်နိုင်ဆုံးကျမတို့နိုင်ငံသူနိုင်ငံသားများရဲ့ခြားကြတွေမျှော်လင့်ချက်တွေကိုကျမတို့ဖြည့်ဆည်းပေးနိုင်မှာအောင်လို့ကြိုးစားပါမယ်။ဖြည့်ဆည်းပေးမယ်လို့ကျမကဒီပြည်မပေးတာပါ။ဒါမှအစ်တမလွယ်ပါခတိပေးဖို့ကလွယ်ပါလေခတိတည်ဖို့ဆိုတာခက်ပါလို့မိတ်ကတော့တို့ချင်းချင်းစစ်နေလုတ်သွားမယ်ပေးကြတဲ့ခါကျရင်ပြည်သူကိုထောက်ပြောမယ်ထောက်ပြောပြောပြည်သူကဝိုင်းဝန်းပြီးကုညီရမယ်နော်ကျွတ်တော့ပါအောင်မြင်ဖို့ဆိုတာပြည်သူရဲ့ထောက်ခံမှုရှိပဲနဲ့ပြည်သူရဲ့ပတ်ဖို့ကိုယ်ရည်ဖို့မရှိပဲနဲ့ဘယ်လိုမှမဖြစ်ဘူး။အဲတော့ဘုမတော်ကြီးရှိတယ်ဆိုတော့အခုဒီလိုကျမတို့လာပြောကြိုးဆိုလဲဆိုတော့ကျမတို့အချိန်မှာပေါ့ဒီလိုတနိုင်းတနိုင်းဖြတ်ပြီးတော့ထောက်ခံလာတဲ့ဘာဒီလိုများဒီလောက်တော့မရှိသေးတော့ဖြစ်နိုင်လဲဆိုချိရပါတယ်။အခုဆိုကျမတို့ကပြည်သူအားကိုအားကိုးကြလို့မရဘူး။တကယ်နိုင်ငံရေးလုပ်နေဆိုပြည်သူအားမှကဘာဘာမှအားကိုးလို့မရဘူး။အဲ့ကြောင့်မလို့ဒီလိုပြည်သူတွေကနေပြီးတော့ထောက်ခံနေညှော်လင့်နေယုံကြည်ရယ်ဆိုလို့ရှိရင်ကိုယ့်ရဲ့ကြောင်ပြီးကိုပို့ပြီးတော့တည်လာသလိုအားလည်းပို့ပြီးတော့ပြည်လာဒီလိုလူတွေရဲ့ဒီကိုနောက်ကနေပြည်သူတွေရှိလို့ရှိရင်လုံနိုင်တဲ့အားတွေကဘယ်တော့မှပြည်လာအဲ့ကြောင့်မလို့ကိုယ့်ရဲ့အစွမ်းအစွမ်းအားကိုရှော့ပြီးတော့ပြတ်ပါနဲ့အနာတရားကွာလို့ဘာထူးမှလဲဆိုရင်စိတ်ကတော့မှမချတော့ဘူးတယောက်ချင်းတယောက်ချင်းကိုထူးရကျောင်းကျမလေးပဲပြောပါရစေ။ရှင်ဦးရှင်ခီသွားလို့ရှင်ကျမတတ်နိုင်တော့ဒီမျက်နှာလေးကိုကြည့်ပါ။တကယ်လို့ကျမအားလုံးပတ်ပြီးမှမဟုတ်ဘူးဆရာကျမကြည့်ပါ။ဒါပေမဲ့လည်းတယောက်ချင်းတယောက်ချင်းကိုကျမလေးစားတန်ဖိုးထားတယ်ဆိုတဲ့အနေနဲ့တတ်နိုင်ကြလို့တော့ကျမမျက်နှာကိုလည်းကိုယ့်မျက်စိထဲမှာအင်းတိချာချာချင်ရှားအောင်လို့ကျမကြည့်ဖို့ကြိုးစားပါမယ်။ဒီတိုင်းပဲပြည်သူလူထုတွေအားလုံးရဲ့ဆန္ဒတွေပျော်လင့်ချက်တွေကိုလည်းကျမတို့အင်းတိချာချာနားလည်နိုင်အောင်လို့ကျမတို့ကြိုးစားလူဆိုတာလူရဲ့လိုအပ်ချက်ဆိုတော့လေအဆုံးရှိဘူးအများကြီးပဲအားလုံးကတော့ကျမတို့ဖြည့်ဆည်းတာပဲဒီခါမျိုးတို့ကျမမပြောလို့ပါဒါပေမဲ့လည်းကျမတို့ပြည်သူပြည်သားတွေကိုလုံခြုံမှုပေးနိုင်မဲ့ကိစ္စတွေကျမတို့ပေါ်ထုတ်ဖို့တော့အထောက်အကူကြိုးစားပါလုံခြုံမှုလုံခြုံမှုဆရာပေါ့နော်ကျမအလုံးစုံကိုပြောရလို့ဆိုရင်စိတ်ရင်လုံးရဖို့ကအပေါ်မှာတည်နေဆိုတော့စိတ်ရင်လုံးရဖို့ဆိုတာမျက်နှာမှာမစားတော့ပါမှာတည်နေတော့တည်းဒီဘယ်မှာငါရှာပါ့မလဲဆိုတဲ့စိတ်ကမလုံးလုံးရဖို့ရှိပါဘူးအဲ့တော့သူပြောတဲ့လုံးရဖို့ဆိုတာကိုယ့်ရဲ့အနာဂတ်အတွက်ကိုယ်အတိုင်းတောင်ရှိတယ်အသိချဖို့ပေါ်မှာလည်းနာတော့ပါကြအလုပ်ရှိပါမလားဆိုပြီးစဉ်းစားနေရတယ်ကွာဘယ်လိုလုပ်လို့မရှိဘူး။ကိုယ့်ရဲ့သားသမီးတွေရဲ့အနာဂတ်အတွက်စိတ်လုံးလုံးရှိရမယ်။ငါသားသမီးတွေဘယ်လိုနေကြပါမလဲ။ငါသားသမီးတွေပညာမတတ်ပါမလား။သူတို့တွေဟာလူတီတီမှနေနိုင်ပါမလားဆိုပြီးစိုးရုံစိတ်ငြိမ်မှုရှိရဆိုလို့ရှိရင်စိတ်လုံးလုံးမရှိပါဘူး။အဲ့တော့ကျမတို့ကမိသူလူလူကိုစိတ်လုံးလုံးပေးခြင်းနဲ့ဆိုတဲ့စကားအင်တာနက်ကြည့်ရမယ်။အဲ့ဒီလိုစိတ်လုံးလုံးပေးဖို့ဆိုတာနဲ့လုံလောက်မဲ့ကိစ္စတွေကအင်ပဒါမှများပါတယ်။ကြောဒီဟာလေးလုံနိုင်ဖို့ကျမတို့ကအရေးချင်းပြည့်စုံသလားဆိုတော့ဘယ်တော့မှမပြည့်စုံနိုင်ဘူးလို့ကျမတို့ချင်းအမြဲတစေစ조사နေရ။အရေးချင်းဆိုတာအမြဲဖြစ်စီနေရ။ဘာဖြစ်လို့လဲဆိုတော့ခိကပြောင်းလဲတာနဲ့ခင်လိုအပ်ချက်တွေကပြောင်းလဲတာ။ဒါတော့ခိနဲ့ညီအောင်လို့ကျမတို့အရေးချင်းတွေကိုတို့အောင်လို့တစ်ချိန်လုံးမလုပ်ရဘူး။
ลงมาแต่เราไม่รู้จังหวะเราจะไงอยู่ช่วยสาธิตจังหวะเราจะรู้เป็นนั่นเองเป็นละสาธิตได้เลยพอนะเอ็งอะไรเนี่ยสิ่งนั้นสิ่งเจ้ากันหรอจังหวะเราเนี่ยเป็นดูดีได้เลยทุกเนี่ยดูเนี่ยเลยยังเช่นเจ้าหนูดีหรอยังเช่นเจ้าสมัยดูเนี่ยเลยชีมาจังหวะเราไหนกันฮะอาลูอันด้วยลูกจูเนี่ยไหนกันคุ้มเพี้ยนไหนกันวะแต่เจ้าช่วยสาธิตจังหวะสุดท้ายเดือดเลยกูกูกูชอบจังหวะกูเองเห็นเอาดังบูชาวะกูกูกูดังบูชาวะฮ่าดังบูชีเดือดเดียวพี่เต๋อสุดเลยสิกาท่านแกมามาพี่อาลูช่วยสาธิตเอ็ดีลูกกูกูกูดังบูชาเลยสุดเลยกูตุ๊กตาโมกูน้องมิวส์เสียเสียกูกูอาจจะสุดเลยพี่ปั๊บสุดท้ายสุดเลยบ้าบ้าอุจจาระพี่เจ้ามิวส์พี่เป็นชาวสุขละอินทร์จาระพี่มาดูเมียสุขละสุดเลยพี่เป็นพี่เราไม่ได้กู้เงินแต่ชาวสุขละเนี่ยชาวเศรษฐีไม่ชินพี่เมียสุขละเมียสุขละชาวเศรษฐีเอาเงินไปพี่ชาวเศรษฐีเอาเงินเอาเงินสุดละพี่แกจะมาคุยถ้าพี่แม่เนี่ยจะเข้าคุยเส้นนั้นตั้งแต่เนี่ยมันการเนี่ยลูกคุณลูกเด็กสุดเลยจะยังเข้าเด็กสิ่งจะไม่เนี่ยเดียวเรามาไม่ยอมตัวเดี๋ยวเราอาลุงปัจจุบันจริงลูกชายด้วยเลยถ้าจะเล่นเล่นลูกผู้ชายยิ่งทำมากแค่ไหนถ้าจะเล่นเล่นลูกผู้ชายเป็นมังคุดทำยังไงผู้เวชียังแต่พี่เราเลยโอ้ร้านตลาดไม่มีลูกชายน้องร้านตลาดคนเดียวแต่ชั่วโมงเมียเดียวไปร้านตลาดตัวนี้ไม่มีลูกชายร้านเด็กผู้ชายร้านเด็กไม่ใช่ผู้ชายก็หากูเข้าอยู่ว่ากูกูกูอากูเลยเสียชีวะแต่ชิ้นเนี้ยมาเลยยานเนี่ยเป็นเรื่องลูกอ่ะเมย์สุดเลยพี่เลยเชียร์ทีนี้กูเมย์ไปเช็คเช็คกันเช้าดีจังเลยตัวนี้กูกูกูอาคุเรศกูอยากเป่าวิญญาณตั้งบูชาไปแล้วดีเป่าวิญญาณเนี่ยทับข้างหูเนี่ยดูเรศสิ่งที่มันอยู่ในเส้นแล้วจังหวะที่ดูดูละอาเดี๋ยวทีนี้กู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 ตั้งบูชาละอันนี้อันนั้นชอบมีมีกูละกูกูยาสุดสิ่งที่ข้างแก่มามาการชาการเชื่อชาละจะเพ่จะเพ่การเลยก็อย่าตายไวเนี่ยยิ่งยิ่งยิ่งเนี่ยเล่นยิ่งเล่นยิ่งลงมาโอเคเอาอีกหนึ่งย่านไหนเลยสุดเอาเลยที่มาดูเลยสิดีไซน์นักผู้เนี่ยเว้ยดูด้วยเปล่าเชิงเงินชาญี่ปุ่นดูดูตัวแม่สุดเลยจิ๋วอะไรกันฮะดูเด็กไหนเด็กไหนมาพี่จิ๋วอะไรกันฮะจีเวจจีจิ๋วอะไรกันฮะโตยงตายงดูเด็กชาญจิ๋วอะไรจีนั่นเองจิ๋วอะไรกับพ่ออันที่มาดูละดูเด็กสิก็ฟ้าอันที่มาดูอ่ะเด็กนั่งกันเยอะนั่งกันดูนั่งกันตายพี่เอ๋สุดเลยสุดท้ายพี่เอ๋สุดเลยไม่ได้ทำจ้าวกูลาลาสุนีดาลูกตาเราดูชีวิตมาเองกูจะงานกูเนี่ยมาจ้างเนี่ยที่สกุลเนี่ยมาจ้างเนี่ยข้าวต้มแต่ช่างพี่กับข้าวกูจะข้าวแต่ข้าวข้าวยอดชาติสุดเลยข้าวข้าวเด็กเนี่ยชีวิตจะมาเลยแต่ไม่ได้น้ำข้าวยอดคนนี่เลยชีวิตมาสร้างว่าบ้ากูเลยจะมาเพียงเดียวมาเลยเท่าขันเองเอาเจสุเป็นตัวเชลเล่เท่าขันจะบอกว่าดูจะยัง